ကျွန်တော်တို့မြန်မာသားလေးနဲ့အင်းလေးကဖြိုးပေးခြင်းလို့ဒီစီဇန်လေးကိုထည့်တာပါကျွန်တော်တို့မြန်မာအုံဆုံးပြည်သက်ကြီးကိုဘုမန္တန်တဘုံနဲ့ဖြိုးပေးခြင်းတော့ကျွန်တော်ရဲ့ချစ်သူများတွေတယောက်ဖြစ်တဲ့ကျွန်တော်ရဲ့မိုက်ခင်တရားထွန်းတဲ့အတူတူရှန်ကုန်သူဆိုတဲ့ခြင်းလေးကိုဖြိုးပေးပါမယ်ခင်ဗျာနားဆင်ကြည့်ပါ Kumaba mi kwe kola mi
금 야이드 말해.